ပြောရမယ်ဆိုတဲ့ပုံစံဖြစ်သွားတာပေါ့အစနေပြောမယ်ပုံစံဆိုတာကပြောနေကြစကားအတိုင်းပဲပေါ့လက်ထောက်ကိုဒေါင်းထင်အကောင်းတွေသိမ့်မြင်ပြီးမနက်ဖြန်တပတ်စင်ကာပူကိုကျော်တက်မယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ NLD ကိုမဲပေးခဲ့ကြတဲ့သေမထူးနေမထူးစီမံအလိန်ခံရတဲ့ပြည်သူလူထုကြီးခင်ဗျလက်ထောက်ကိုဒေါင်းထင်အကောင်းတွေသိမ့်မြင်ပြီးမနက်ဖြန်တပတ်စင်ကာပူကိုကျော်တက်မယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ NLD ကိုမဲပေးခဲ့ကြတဲ့စီမံအလိန်ခံရတဲ့ပြည်သူလူထုကြီးခင်ဗျခင်ဗျားတို့စီမံအလိန်ခံထားရတဲ့ဘဝကနေပြီးတော့အခုကပြန်ပြီးတော့လွတ်လာတဲ့ဘဝဖြစ်ကိုတန်းစင်ပေါ့နော်စီမံအလိန်ခံရတဲ့ကိုတန်းစင်ကြီးပေါ့ဒါပေမဲ့ကိုတန်းစင်ကဒါ노ဘုတ်ပေါ့အဲ့တော့ကျွန်တော်တို့ကဟိုစကားပြောတယ်ဆိုလို့ရှိရင်ရှင်းနဲ့နှောင့်နဲ့ကိစ္စမျိုးတွေရှိတယ်အဲ့ဒီရှင်းနဲ့နှောင့်နဲ့ကိစ္စရှိတယ်ဆိုတာကပြည်သူလူထုကအခုအချိန်မှာပြည်သူလူထုကအခုအချိန်မှာတေးသေးချာချာတီးဖို့လို့တိကျအရေးတော်ပုံငါတို့နိုင်ပြီတိကျအရေးတော်ပုံကြီးကိုငါတို့နိုင်ပြီကျွန်တော်အများအားပြောတယ်ရန်ကုန်မှာတယောက်ကြသလားငါတို့ရန်ကုန်ကိုသိမ့်ပြီးသွားပြီမန္တလေးမှာတယောက်ကြလားမန္တလေးကိုငါတို့သိမ့်ပြီးသွားပြီမြိုင်မှာ10ယောက်ကြလားမြိုင်ကိုငါတို့သိမ့်ပြီးသွားပြီဒီစကားကဘာဖြစ်လို့ကျွန်တော်ပြောရတာလဲကျွန်တော်အတွေ့အကြုံနဲ့ကျွန်တော်ပြောတာကျွန်တော်အတွေ့အကြုံနဲ့ကချင်ဗမာပေါ့မွန်ဆိုလို့ရှိရင်ဟမ်မယ်ပေါ့ရတိုင်းရင်းသားတွေဟာဘာဖြစ်လို့စစ်တပ်ကိုပပတ်ဆက်ဆက်မုန်းလာကြတယ်လဲအခုဗမာပြည်မာထဲမှာရှိနေတဲ့သူတွေတွေ့ရတယ်ဗမာပြည်မာထဲမှာရှိနေတဲ့သူတွေအခုဒီကိစ္စကိုတွေ့ရတယ်ဒါကြောင့်မလို့တိုင်းရင်းသားကရင်တွေကပျော်ပျော်ပျော်ဆိုပြီးတော့ပပတ်ဆက်ဆက်ယုံမုန်းပြီးတော့နော်ဒီစစ်တပ်ကြောင့်ဗမာတိုင်းရင်းသားတွေကိုပါအကုန်လုံးပျော်ခံပျော်လို့အခေါ်ခံရတယ်ဗောဒီဗမာစစ်တပ်ကြောင့်မြန်မြန်မြန်ဆိုပြီးဗမာဆိုရင်မယုံတော့တယ်ဗောဒီဗမာစစ်တပ်ကြောင့်ဟိုးတဝဲဒေသလိုနေရာမျိုးမှာတော့မှဂန္ဓာဂန္ဓာဆိုပြီးတော့အခေါ်ခံရတယ်ဗောအခုရန်ကုန်မြို့ကြီးမှာလေဗမာစစ်သားလို့တော့မပြောတော့ဘူးပေါ့စစ်သားဆိုလို့ရှိစစ်သားဆိုလို့ရှိရင်ရန်ကုန်မြို့ကြီးလည်းလက်မခံတော့မန္တလေးလည်းလက်မခံတော့နော်စစ်သားနဲ့ရဲဆိုရင်ပသိမ်လည်းလက်မခံဘူးဘကိုးလည်းလက်မခံဒါဟာပြည်သူဘက်ကအနိုင်ရလာတာအနိုင်ရတယ်ဆိုတာစိတ်တက်ကဘယ်လိုပြောမလဲဆိုတော့ဒီစစ်တက်ကိုခါခါတီတီမုန်းတက်သွားမှအနိုင်ရခင်ဗျားတို့စိတ်တက်သေးကမပြတ်ဘူးဆိုလို့ရှိရင်ခင်ဗျားတို့ဘရောမှအနိုင်မရဘူးခင်ဗျားတို့စိတ်တက်သေးကဟာစစ်သားလေးတွေတနာပါတယ်ကွာရဲလေးတွေတနာပါတယ်ကွာဆိုရင်ကျွန်တော်တို့ကဘရောမှအနိုင်မရဘူးအခုဆိုလို့ရှိရင်ခင်ဗျားတို့စိတ်ထဲမှာရဲမြင်တာနဲ့သိချင်းဆုံးနဲ့သိပါစေစစ်သားမြင်တာနဲ့သိချင်းဆုံးနဲ့သိပါစေတဆွေလုံးတစ်မျိုးလုံးမှသိပါစေဆိုတဲ့စိတ်တက်ကခင်ဗျားတို့မှာရှိလားအဲ့ဒါခမားတို့နိုင်တာအဲ့ဒီအနိုင်ကိုခမားတို့ကမသိသေးဘူးခမားတို့ပြောနေကြတာကကျွန်တော်တို့ကချစ်ကြတာဟုတ်ဗျတော်လန်ရေးမှာအခုဆန္ဒပြနေတဲ့ရဲဘော်တွေနော်ကြာဆုံးကွယ်လွန်သွားကြတဲ့ညီငယ်တွေညီအကိုမောင်နှမတွေလောက်ကိုမပြောနဲ့ကျွန်တော်နေမကောင်းဘူးဆိုရင်တော့မှကျွန်တော်မျက်နှာမကောင်းဘူးဆိုရင်တော့မှကျွန်တော်ချစ်တဲ့ကျွန်တော်ကိုခင်တဲ့ပရိသတ်တွေကကိုငိမ့်ညံ့ကိုစီမံခင်ဗျားဘာဖြစ်လဲမျက်နှာမကောင်းပါလားနေမကောင်းပါလားမေးတတ်တာခင်ဗျားတို့ထင်းနေတာပါလဲကျွန်တော်ကနေပြီးတော့ဟာတိုက်တဲ့လူတွေကတိုက်မှာပဲသေတဲ့လူတွေကသေမှာပဲကြတဲ့လူတွေကကြမှာပဲထိတဲ့လူတွေကထိမှာပဲပြောတဲ့အချိန်မှာကျွန်တော်မှနှလုံးသားမရှိလို့မဟုတ်ဘူးအလုတ်လုတ်ပြီဆိုရင်အနည်းနဲ့အများထိခိုက်အလုတ်လုတ်ပြီဆိုရင်အနည်းနဲ့အများထိခိုက်ကျွန်တော်တို့ KIA ကဒီနေ့ဝင်ပစ်တာပဲ KIA ကဒီနေ့ဝင်ပစ်တာပဲစစ်တပ်ကရန်တမ်းပြီးပစ်လိုက်ယူရတာ၅ဦးလောက်ထိသွားတယ်ခလေးတွေပါတယ်အစ်စ်လွင်အာဘွား
ဒီလေခင်ဗျားတို့တိုက်ခိုင်းနေအာပြည်သူလူထုကနေပြီးတော့ကချင်း KIA ဘာမှမလုပ်ဘူးလားအာ KNU ဘာမှမလုပ်ဘူးလားကျွန်တော်တို့လှုပ်တာပဲကျွန်တော်တို့လှုပ်လိုက်တော့စစ်တပ်ကနေပြီးတော့ရန်တံပြီးပစ်လိုက်တယ်ရဲဘော်ကလေးလေးတွေထိသွားဘယ်တက်နိုင်မလဲကျွန်တော်တို့နောက်ပိုင်းကျမှပြန်ပြီးတော့ကူစားရမှာပေါ့လောလောဆယ်ကတော့ဒီစစ်တပ်ကိုဘယ်သူတိုက်နေသလဲဒီစစ်တပ်ကိုဘယ်သူတော်လှန်နေလဲဒီစစ်တပ်ကိုဘယ်သူကမုန်းနေလဲဒီလူတွေနဲ့ကျွန်တော်တို့ကပေါင်းရဖို့အရေးကြီးတယ်အဲ့ဒီအချိန်မှာဒါကျွန်တော်တို့စိတ်ဓာတ်ပိုင်းဆိုင်ရာအရာကျွန်တော်တို့နဲ့စစ်တပ်နဲ့ကပြတ်သွားပြီစိတ်ဓာတ်ပိုင်းဆိုင်ရာအရာကျွန်တော်တို့နဲ့စစ်တပ်ကပြတ်သွားပြီစစ်သားမြင်လို့ရှိရင်တဆွေလုံးတစ်မျိုးလုံးသေပါစေမွေးတဲ့မအေပါသေပါစေဆိုပြီးကျွန်တော်တို့ဆူတောင်းနေပြီစစ်သားကိုမြင်လိုက်တာနဲ့စစ်သားတွေသေခိုင်းတာမဟုတ်ဘူးတဆွေလုံးတစ်မျိုးလုံးသူ့မွေးထားတဲ့သားသမီးရအစသူ့ကိုမွေးထားတဲ့အမေရအစဒီလိုမျိုးစစ်သားမြင်လာနဲ့ခင်ဗျားတို့ယင်ပါသေးမှာတဆွေလုံးတစ်မျိုးလုံးဒီကောက်မွေးတဲ့မိဘတွေရအစအကုန်သေခြင်းဆုံးနဲ့သေပါစေလို့ဆူတောင်းတတ်တဲ့ဟာကအဲ့ဒါကျွန်တော်တို့ရဲ့အနိုင်ကျွန်တော်တို့ရဲ့ပြတ်သားမှုဒါကြောင့်မလို့လဲစစ်ခွေးခေါ်တာသူတို့ကမနာဘူးဆိုရှယ်ပနရှမန့်ပေါ့လူမှုရေးဒဏ်ခတ်မှုတွေအကုန်လုံးကိုစစ်တပ်ကကြောက်တယ်လူမှုရေးဒဏ်ခတ်မှုကိုစစ်တပ်ကကြောက်တယ်ခင်ဗျားတို့ဘာလို့နိုင်နေကျွန်တော်ပြောလေလက်တွေ့နိုင်တဲ့ကိစ္စကိုကျွန်တော်ပြောပြမယ်စစ်သားမိသားစုတွေရဲမိသားစုတွေရဲ့ဘဝဟာမလုံခြုံတော့ဘူးစစ်သားမိသားစုတွေထွက်ပြေးသွားတယ်ရဲမိသားစုတွေထွက်ပြေးသွားတယ်အဲ့ဒါတွေဟာခမည်းတော်အနိုင်မဟုတ်ဘူးလားတစ်ချိန်တုန်းကစစ်သားမရစစ်ဘုံမရဆိုလို့ရှိရင်သိတယ်မလားလူတကာကိုဘယ်လိုပြောမလဲနှိမ်ပြီးတော့ကြည့်တယ်လူအခုစစ်သားမရတွေဘာမှလဲစစ်သားသားသမီးတွေဘာမှခမည်းတော်နိုင်နေတာဆိုတာသိပြီလားစစ်သားသားသမီးတွေထွက်ပြေးတယ်စစ်သားမိသားစုတွေထွက်ပြေးတယ်ကြက်ဖွတ်တွေခမည်းတော်ရက်ွက်ထဲမှာအတန်ထွက်ရဲလားကြံဖို့တည်းခမ ्या တို့ရက်ွက်ထဲမှာအတန်ထွက်ရလားငါကြံဖို့ကွာငါကြံ့ခံရေးကိုထောက်ခံတာကွာငါဟိုဘယ်လိုပြောမလဲဘိုလ်ချုပ်မှုကြီးတန်းရွှေရဲ့မရေပါသားကွာဘယ်ကောင်ခမ ्या တို့ရှိမှလက်သီးလက်မောင်တန်းရဲ့သေးလို့ဒီအပြစ်မှာပဲခမ ्या NLD မှာဒေါအောင်ဆန်းစုကြည်ကိုထောက်ခံတဲ့လူတွေလဲသူ့ဟာနဲ့သူအတန်နေတိတ်ကုန်အဲ့ဒါခမ ्या တို့နိုင်တာမဟုတ်သေးဘူးလားလူတို့ဆန္ဒပြပွဲကြီးကရလာတဲ့အကျိုးကျေးဇူးတွေမဟုတ်သေးဘူးလားခင်ဗျားတို့ပြည်သူလူထုကိုနိုင်တာကိုကိုသိပြီလား?ဒါကြောင့်မလို့ဒီဆန္ဒပြပွဲတွေဟာဆက်ရှိနေရမယ်။ဒီဆန္ဒပြပွဲတွေဟာဆက်ရှိနေရမယ်။ဒီဆန္ဒပြပွဲတွေကိုကျွန်တော်တို့ကဆက်ပြီးတော့ထောက်ခံနေရမယ်။ဒီဆန္ဒပြပွဲတွေကိုကျွန်တော်တို့ကဆက်ပြီးတော့အားပေးနေရမယ်။ဒီဆန္ဒပြပွဲတွေကိုကျွန်တော်တို့ကလောက်ရမယ်ကိုစော်ဝင်းရေမွန်နေရတော့ပူပေါင်းကြပါတယ်နော်ကျေးဇူးလည်းအများကြီးတင်ပါတယ်ဟိုအလုံးကျေးဇူးအများကြီးတင်တယ်ဒါကျွန်တော်ပြောတာဘာဖြစ်လို့ကျွန်တော်ကအခုဒီမွန်ကိစ္စနဲ့စကားဆက်ဖြတ်လိုက်လဲဆိုတော့ဗမာစစ်တပ်ကအကာအကွယ်မဲ့နေပြီဗမာစစ်တပ်ကအကာအကွယ်မဲ့နေပြီတစ်ချိန်လုံးကဆိုလို့ရှိရင်ဥပမာတစ်ခုပေါ့နော်ဒေါ်လှကျော်စောတို့တခြားလူတွေကဗမာစစ်တပ်နဲ့ညှိနှိုင်းရမယ်ကွာဗမာစစ်တပ်ထဲမှာကောင်းတဲ့ကောင်လေးတယောက်တော့ရှိတယ်ကွာနှစ်ယောက်တော့ရှိတယ်ကွာဆိုပြီးခင်ဗျားတို့ကိုပြောကြတယ်သဘောပေါက်လား။အာဗမာစစ်တပ်ထဲမှာကောင်းတဲ့ကောင်လေးလည်းရှိတာအများကြီးပဲ။ဗမာစစ်တပ်ထဲကကောင်လေးကလည်းတိတယ်မှာဟာရေးလေဟိုပြည်သူလူထုနဲ့အတူတူပါပဲ။ရှောက်ပြောကြတာပေါ့ဗျာ။ဦးသိန်းစိန်အစိုးရလက်ထက်မှာသဘောပေါက်ပြီလား။ဗမာစစ်တပ်ထဲကကောင်လေးကလည်းဒီမိုကရေစီကိုလိုချင်နေ။အာဗမာစစ်တပ်ထဲကကောင်ကြီးကလည်းအကုန်လုံးကပြောင်းလဲချင်နေ။အဲ့ဒါတွေအကုန်လုံးကအိမ်မက်ဖြစ်သွားပြီ။ဒီအချိန်မှာခင်ဗျားလှကြော်စောဘိုးချုပ်ကြီးရဲဘော်၃ချက်ရဲ့သမီးလှကြော်စောကလည်းစစ်တပ်ထဲမှာလည်းကောင်းတဲ့လူတွေရှိပါတယ်အဲ့ဒါသူ့ကိုကောင်းတဲ့လူဖြစ်လိမ့်မယ်ကျွန်တော်တို့ပြည်သူအတွက်ကောင်းတဲ့လူမရှိနောက်တစ်ချက်ကစစ်တပ်ကခင်ဗျားတို့ပြောနေတယ်အာဏာသိမ်းနေပြောတာအာဏာသိမ်းတုန်းက25ရာခိုင်နှုန်းကသူတို့မှာအာဏာအပြည့်ရှိစစ်တပ်ကအာဏာမသိမ်းမဲနဲ့စစ်တပ်ကအာဏာမသိမ်းမဲနဲ့လွှတ်တော်ထဲမှာရှိတဲ့အချိန်တုန်းကအာဏာအပြည့်ရှိတယ်25ရာခိုင်နှုန်းကအခုစစ်တပ်ကအာဏာသိမ်းလိုက်တဲ့အချိန်မှာဘာအာဏာမှမရှိတော့အဲ့ဒါကိုခင်ဗျားတို့ပြည်သူတွေသေသေးချာချာသိရလား2008အခြေခံဥပဒေနဲ့သွားတဲ့အချိန်မှာစစ်တပ်က25ရာခိုင်နှုန်းနဲ့တနိုင်ငံလုံးရဲ့အာဏာတွေအကုန်လုံးကိုချုပ်ကင်ထား
လွတ်တော်ထဲမှာခင်ဗျကြိုက်တဲ့အဆိုတင်းလာ85ရာခိုင်နှုန်းမကျော်ဘူးဆိုလို့ရှိရင်ခင်ဗျားတို့ဘာမှလုပ်လို့မရအဲ့ဒါစစ်တပ်ကအာဏာရှိနေတယ်2008အခြေခံဥပဒေနဲ့ဒီနေ့ဒီအချိန်ဒီအခါမှာသူတို့နဲ့အပြစ်ကရစက်ရေးလှုပ်ထားတဲ့ဆိုတော့10ဘွဲ့လဲအပလာဖြစ်သွား12ဘွဲ့လဲအပလာဖြစ်သွားကျွန်တော်တို့တိုင်းရင်းသားအဖွဲ့တွေကနော်ကျွန်တော်တို့တိုင်းရင်းသားအဖွဲ့အစည်းတွေကနိုင်ငံရေးအရာပဲသိခါကြကျွန်တော်တို့တိုင်းရင်းသားအဖွဲ့အစည်းတွေအကုန်လုံးကနိုင်ငံရေးအရာပဲသိခါကြဒီအချိန်မှာထပ်ပြီးတော့တချို့တိုင်းရင်းသားအဖွဲ့အစည်းတွေကိုပေါ့နော်ဥပမာတအန်းတွေကိုတအန်းဒီကျွန်တော်တအန်းပလောင်နေပေါ့ကျွန်တော်တို့ရှမ်းပြည်မြောက်ပိုင်းနဲ့အော်ရှမ်းပြည်နဲ့ကချင်ပြည်ဘက်မှာနေတဲ့တအန်းတွေကိုကျွန်တော်ပြောခြင်းတယ်ခင်ဗျားတို့ရှေ့မှာအပြစ်ကရစဲရေးလှုပ်ထားတဲ့အဖွဲ12ဖွဲ့တောင်မှတိုက်ပွဲတွေပြန်ဖြစ်နေတာခင်ဗျားတို့တအန်းတွေကဘလို့မျိုးခင်ဗျားတို့အပြစ်ကရစဲရေးလှုပ်มาလဲဒါခင်ဗျားတို့ဟိုကြံတဲ့အဖွဲ့အစည်းတွေကျွန်တော်မသိဘူးเนาะကျွန်တော်ကတအန်းဟိုပတအန်းနဲ့ဘလို့ပြောမလဲဆိုတော့ဒီရှမ်းနေနဲ့ကချင်နေနဲ့ခမရတို့ကနယ်နိမိတ်အရာပါဟိုတခြားဖြစ်နေလို့ကျွန်တော်ပြောတာပါတခြားဖွဲ့စည်းတွေအခုလက်မှတ်ထိုးထားတဲ့ KI KNU တို့ကြံတဲ့အဖွဲ့စည်းတွေတောင်မှအပြစ်ကရစဲရေးပြတ်နေတဲ့ကိစ္စမှာခမရတို့တအန်းတွေကဟိုဘလို့အပြစ်ကရစဲရေးလုံမာလဲဆိုတဲ့ကိစ္စဒါတအန်းတွေသူ့ကသူစဉ်းစားပေါ့ဒါတအန်းတွေကကိုယ့်ထက်လဲဟိုဘလို့ပြောမလဲနိုင်ငံရေးအရာကောဒေတာဆိုင်ရာအရာရောသူတို့ဘဝအရာရောနော်တအန်းလူငယ်တွေရဲ့တိုးတက်မှုတွေရောတအန်းခေါင်းဆောင်တွေရဲ့နိုင်ငံရေးအမြော်အမြင်တွေရောပေါ့ကိုဟါကိုဒါတအန်းနေစဉ်းစားတော့ပုပ္ပလီလေးပြောရင်ဟိုတခြားတွေကနေပြီးတော့နော်ဟိုတခြားတွေကနေပြီးတော့အပြစ်ခတ်ရစရေးတို့ဘာတို့ညာတို့ပြောတဲ့ကိစ္စပေါ့နော်တီအန်နဲ့လေးဟာသေးသေးချာချာကိုစဉ်းစားရမယ်အထဲမှာပါတယ်အဖေသမီးရဲ့အဲ့တော့စစ်တပ်အကာအကွယ်မဲ့တဲ့အကြောင်းကိုကျွန်တော်ကပြောထားတယ်။အဲ့တော့စစ်တပ်ကသူ25ရာခိုင်နှုန်းနဲ့ဗမာပြည်တပြည်လုံးကိုအုပ်ချုပ်ထားတဲ့ကိစ္စမှာသူ့ကိုအကာအကွယ်ပေးမဲ့လူတွေရှိတယ်။ဒေါ်အောင်ဆန်းစုကြည်ကဆိုလဲအမျိုးသားချင်းကြားစစ်ရေးနဲ့စစ်တပ်လုံသမျှကိုလိုက်ပြီးတော့အကာအကွယ်ပေးထားတာ။ဒေါ်အောင်ဆန်းစုကြည်ကတိုင်းပြည်မှာပုံမလင်းလေးပြောလို့ရှိရင်မင်းအောင်လိုင်ကသေတံ10ခါဆိုလို့ရှိရင်အောင်ဆန်းစုကြည်ကသေတံအခါ100တန်းကျွန်တော်ခင်ဗျားတို့ကိုထပ်ပြောမယ်နော်မင်းအောင်လိုင်ကမင်းအောင်လိုင်ကိုခင်ဗျားတို့သေတံ10ခါချမယ်ဆိုရင်အောင်ဆန်းစုကြည်ကသေတံအခ100တန်ဒါကခင်ဗျားတို့ဟာခင်ဗျားကမေးမယ်ဟဲ့မင်းအောင်လိုင်ကသေတံ10ခါပဲချမှာဘာဖြစ်လို့အောင်ဆန်းစုကြည်ကသေတံအခ100လဲမင်းအောင်လိုင်ဆိုတဲ့ကောင်ကကျွန်တော်တို့ကတီးပြီးသားဒီကောင်ဟာစစ်အာဏာရှင်ဒီကောင်ဟာစစ်တပ်ဒီကောင်ဟာကိုကျိုးရှာတဲ့ကောင်ဒေါ်အောင်ဆန်းစုကြည်ကြတော့ဟိုငိမ့်ငိမ့်ညာရဲ့လိုပဲစုတွေအကြောင်းပြောလိုက်ဟိုလူခွင့်ရေးတွေပြောလိုက်အမျိုးသားရင်ကြားစစ်ရေးတွေပြောလိုက်တိုင်းရင်းသားစည်းလုံးညီညွတ်ရေးတွေပြောလိုက်အကုန်လုံးနဲ့ကျွန်တော်တို့ကိုလိန်တာ ਉਹ သူနောက်မှာရှိတဲ့ဒီညီပိန်းနေညီဘောတွေညီကြောင်တွေပေါ့အခုအချိန်တော့ညီပိန်းနေညီဘောတွေညီကြောင်တွေကိုလည်းဟုတ်ကျွန်တော်တို့ကခွဲထုတ်လို့ရတယ်တကယ် NLD အစ်စ်တွေဟာအခုသေပါပြီဥပမာ NLD အစ်စ်အစ္စလမ်ဘာသာဝင်ဦးခင်မောင်လတ်တို့နော်ဒါဒါမျိုးတွေကျွန်တော်တို့ကဟိုခွဲပြီးတော့ကျွန်တော်ကပြောပေးတာပါညီပိန်းတွေညီပေါ်တွေရှိတယ်ဟိုပန်ဆဲလိုတို့ကိုမမောင်အေးတို့မမောင်အေးတို့ဆိုတဲ့ဟာကဒီမိုဖက်တီးလောက်ပြိဿတ်လည်းများတာမဟုတ်ပါဘူးပြောလို့ရှိရင်လော်ဘီလည်းဒီလောက်မလုပ်တတ်သေးဘူးဒီဘဖတီးဆိုတဲ့လူတွေပါကျွန်တော်တို့ကိုပိတ်ဆဲသွားတာတို့ပါလို့ရှိတယ်အဲ့ဒါတွေဒါပေါ့အဲ့တော့စစ်တပ်ကအကာအကွယ်မဲ့သွားခမရတို့အဲ့စစ်တပ်အကာအကွယ်မဲ့တဲ့တခုတည်းတင်ကျွန်တော်တို့ကစကားပြောလို့မရဒီစစ်တပ်ဟာကျွန်တော်တို့ဘာဖြစ်လို့ပုံးလို့မရတလဲခမရတို့ကျွန်တော်ပြောပြမယ်အစိုးရဝန်ထမ်းလုပ်တဲ့သူတွေဟာတက်လန်းဆိုတာရှိတယ်အစိုးရဝန်ထမ်းလုပ်တဲ့လူတွေဟာတက်လန်းဆိုတာရှိတယ်ဥပမာစစ်တပ်ဆိုရင်လည်းတက်လန်းဆိုတာရှိဗိုလ်ချုပ်မူကြီးဆိုတဲ့ယာတူးရှိနေလို့ရှိရင်ညာထူးလည်းတက်မလာဘူးစိုးဝင်းလည်းတက်မလာဘူးဒီယာတူးဒီညာထူးတို့စိုးဝင်းတို့ကသူတို့ယာထူးလိုချင်တယ်ဆိုလို့ရှိရင်မင်းအောင်လိုင်းမရှိမှသူတို့ကမင်းအောင်လိုင်းယာတူးမျိုးကိုရမှာအခုကသူတို့ကယာတူးကိုသူတို့ကမမတ်တော့စစ်တပ်ကောင်တွေဟာယာတူးမမတ်ဘူး
သူတို့ရဲ့အခွင့်အရေးနဲ့သူတို့ရဲ့လုပ်ပိုင်ခွင့်နဲ့သူတို့ရဲ့ကိုယ်ကျိုးစီးပွားကိုပဲသူတို့မှတ်တယ်စစ်တပ်ကကောင်တွေဟာယာဓုမမှတ်ဘူးသူတို့ရထားတဲ့အကျိုးစီးပွားသူတို့အခွင့်အရေးသူတို့မိသားစုခေါင်းစားရေးနော်ဒီဟာတွေအကုန်လုံးကိုပဲစစ်တပ်ကသေသေးချာချာကြည့်တယ်ဆိုတာခမည်းတော်အခုအာဏာသိမ်းပွဲမှာသိလိမ့်မယ်ဒါကြောင့်မလို့စစ်တပ်ကပြောင်းလဲလာမယ်လို့နော်စစ်တပ်ကဟုတ်အမျိုးသားယဉ်ကြားစေရေးလုပ်မယ်လို့ဆိုတာစိတ်ကူးကိုမယဉ်တော့နဲ့စစ်တပ်ကအာငါတို့ပြည်သူဘက်ကိုကူးလာမယ်လို့စစ်တပ်ကဟာကောင်းတဲ့ကောင်လေးထွက်လာမယ်လို့ဥပမာဟုတ်ညီတုတလာအဲ့တယောက်ပေါ့နော်ဗိုလ်ကြီးညီတုတပေါ့ဘက်ပြောင်းလာတဲ့တယောက်နှစ်ယောက်ကလွဲပြီးသွားရင်စစ်တပ်ကြီးတစ်ခုလုံးကိုခင်ဗျားတို့ခေါင်းထဲထည့်မထားတော့နဲ့မြတ်တူဆိုတဲ့ကောင်ကလည်းယာဓုကိုသူတို့မလိုက်ဘူးစိုးဝင်းဆိုတဲ့ကောင်ကလည်းယာဓုကိုမလိုက်ဘူးအဲ့တော့လက်ရှိရှိတဲ့စစ်တပ်ကိုတွေမပြောနဲ့ခင်ဗျားတို့ပြည်သူဘက်ကိုပါလာတယ်ဆိုတော့ရွှေမန်းတို့ဝေမန်းတို့လေပန်းတို့ပေါ့ဥပမာအောင်ဆန်းစုကြည်ခန့်ထားတဲ့သူရအောင်ကိုဆိုတဲ့ဘိုလ်ချုပ်ကအစမင်းတို့စစ်တပ်ဓာတ်တွေလုတာတော့မကောင်းဘူးกว่าဆိုပြီးတော့သူတို့မပြောဘူးကျွန်တော်တို့ပြည်သူဘက်မှာစစ်တပ်ဆိုတဲ့ကောင်တွေဟာရှိကိုမရှိဘူးဆိုတာကိုပြည်သူတွေသိဖို့လိုတယ်စစ်တပ်အငြင်းစားလဲပြည်သူနဲ့မရှိဘူးရွှေမန်းဆိုတဲ့ကောင်ပေါင်းတာလဲအကျိုးစီးပွားအရာပဲအောင်ဆန်းစုကြည်နဲ့ပေါင်းတာရင်ဘတ်ထဲကစိတ်ဓာတ်ထဲကပြည်သူကိုချစ်ပြီးပေါင်းတာမဟုတ်ဘူးကျွန်တော်ပြောချင်တာအားအရပြအဲ့တော့စစ်တပ်ကအကာအကွယ်မဲ့သွားပြီစစ်တပ်ကိုဘလို့မှပြည်သူလူထုကပြက်ပြက်သားသားဖြစ်သွားပြီစစ်သားအတိုင်းဝိုင်းဆိုတာဗမာပြည်အတွက်ဘာမှမဟုတ်တော့ဘူးဆိုတာသိပြီးသွားပြီအဲ့ဒီအချိန်မှာခင်ဗျားတို့ကအခုလူတွေကပြောကြတယ်ဒေါအောင်ဆန်းစုကြည်ရဲ့အခမ်းကဏ္ဍပေါ့ဟာလူတွေကပြောကြတယ်ဒီဆန္ဒပြပွဲပြီးသွားလို့အောင်ဆန်းစုကြည်လွတ်လာလို့ရှိရင်ငါတို့ကဒီအတိုင်းဖြစ်မှာပေါ့ခင်ဗျားတို့ကိုထင်တဲ့ကိစ္စကိုပြောလို့ရတယ်ဗျာဒါကျွန်တော်အမှန်တိုင်းပြောတာခင်ဗျားတို့ထင်တဲ့ကိစ္စတွေခင်ဗျားတို့ပြောလို့ရတယ်ခင်ဗျားတို့ထင်တဲ့ကိစ္စတွေခင်ဗျားတို့ပြောလို့ရတယ်ရှစ်ရှစ်လေးလေးနဲ့ရိုးရိုးသားသားပြောကျွန်တော်ခင်ဗျားတို့ဆန္ဒကွဲလွဲခွင့်နေအားလုံးကိုကျွန်တော်အသိမှတ်ပြုဘာတိုင်းရင်သားတွေကပြောတယ်အောင်ဆန်းစုကြည်လွတ်လာလို့ရှိရင်ကွာဒီအတိုင်းမှာပဲနော်ဟိုဗမာတွေအတိုက်ခံနေရလဲပြောတယ်အောင်ဆန်းစုကြည်လွတ်လာလို့ရှိရင်ဒီအတိုင်းမှာကွာနန်းလင်းထက်ရေနန်းလင်းထက်ရေသတိရတဲ့ညီဟိုအကိုဆိုလဲကိုပေါ့နော်သတိရတယ်ခင်ဗျားတို့ကျွန်တော်ပြောမယ်နိုင်ငံရေးအခင်းအကျင်းကပြောင်းသွားပြီနိုင်ငံရေးအခင်းအကျင်းကပြောင်းသွားပြီဒေါ်အောင်ဆန်းစုကြည်လွတ်ပြီဟဲ့ဆိုလို့ရှိရင်လဲဒေါ်အောင်ဆန်းစုကြည်ကသူ့ဟာသူသိရတော့မှာသူနိုင်ငံရေးထဲမှာဝင်ပါလို့မရတော့အောင်ဆန်းစုကြည်ရဲ့အခန်းကအခန်းဆက်ရှည်ကြီးကရပ်သွားပြီဟိုအခုလူငယ်တွေစကားနဲ့ပြောမယ်ဆိုလို့ရှိရင်မင်းတို့က88ပေါ့ငါတို့က21ဖြစ်သွားပြီအောင်ဆန်းစုကြည်က88ထဲမှာသူကသူကြံခဲ့တော့ကျမအဖေဥအောင်ဆန်းဆိုပြီးတော့တိတယ်မဟုတ်ရုပ်ရှင်ထဲမှာလို့ပဲဟိုဘယ်လိုပြောမလဲ slow motion နဲ့နောက်ပိုင်းတွေပြန်ရစ်တော့ကျမအဖေဥအောင်ဆန်း88မှာအမေလာကြည်ရင်းနဲ့စင်ပေါ်တက်လာတယ်ဆိုပြီးတော့သူကသူရုပ်ရှင်ထဲမှာလို့ပေါ့စိတ်ကူးရင်ပြီးတော့သူကသူကလက်ထိုင်လေးမှာတလို့ထိုင်နေပေါ့ကလက်ထိုင်လေးမှာထိုင်ပြီးတော့ကျမအဖေဥအောင်ဆန်းအမေမခင်ကြီးအဘဦးမင်းရောင်တို့ပါလို့ဆိုပြီးသူကသူစိတ်ကူးရင်လို့ပဲရတော့မယ်ကျွန်တော်တို့ရဲ့နိုင်ငံရေးထဲမှာသူဝင်ပါလို့မရတော့ကျွန်တော်တို့ရဲ့နိုင်ငံရေးထဲမှာဒေါ်အောင်ဆန်းစုကြည်ဝင်ပါလို့မရတော့ဟာသူကသူစိတ်ကူးတွေရင်ပေါ့ငါ့ကို1992ခုနှစ်တုန်းကတော့နိုဘယ်ဆုတွေပေးထားတယ်ပေါ့အာနိုဘယ်ဆုကြီးငါသွားမယူပြစ်ဘူးပေါ့ဒါမျိုးတွေသူကစိတ်ကူးရင်နေတော့ဟိုသေဂါနီအဖွားကြီးတွေအဖိုးကြီးတွေဘယ်လိုပြောမလဲစိတ်ကူးရင်တဲ့ပုံစံမျိုးပေါ့သူငယ်မူငယ်သွေးတွေပေါ့တိရမငါတက်ကတူတက်တုံးကပေါ့ဟိုရေလမိုက်တယ်ပေါ့တိရမဗမာထဲမှာဆိုအရက်မြင့်တဲ့ထဲမှာပါတယ်ပေါ့ချောတယ်ပေါ့အဲ့ဒါတွေသူစိတ်ကူးရင်နေလိုက်တော့ဗမာပြည်ရဲ့နိုင်ငံရေးထဲမှာဒေါ်အောင်ဆန်းစုကြည်ပါလို့မရတော့အေးပါလို့မရတဲ့ကိစ္စကိုလူတွေကအကြောင်းရှာပြီးတော့ကျွန်တော်ပြောချင်တာရှင်းရှင်းလေးရယ်ဟီရိုမင်းခင်ဗျားတို့ကျွန်တော်ပြောတာရှင်းရှင်းလေးရယ်
အကြောင်းရှာပြီးတော့ကိုမလုံနိုင်ရင်ကျွန်တော်ပြောတာမလုံနိုင်ဘူးပြောလိုက်ဟဲ့ငါမင်းတို့တော်လိုင်းရေးမယုံကြည်ဘူးကွာဟဲ့ငါမင်းတို့တော်လိုင်းရေးလုံနေတဲ့ကောင်တွေငါဟိုမထောက်ခံဘူးကွာကျွန်တော်လေးစားတယ်ဒါပုံပြင်လေးကျွန်တော်ပြောတာကလိန်ကချင်မလုံနဲ့ကျွန်တော်လည်းကလိန်ကချင်မရောဘူးအခုစစ်တပ်ကကောင်တွေကျွန်တော်ပုံပြင်လေးပြောတာကျွန်တော်လေးစားတယ်ဘာဖြစ်လို့ကျွန်တော်လေးစားလဲသူတို့ဒီစစ်တပ်ဟိုဘယ်လိုပြောမလဲ ICJ မှာငါတို့အဖမ်းမခံနိုင်ဘူးကွာငါတို့အာဏာတွေအသိမ်းမခံနိုင်ဘူးကွာသူတို့လုပ်တယ်ဒါသူတို့လုပ်ရဲရင်ခံရဲရမယ်လေကိုကတော့ကိုကလက်ကျလို့ရှိရင်ကိုကလုပ်ရဲဖို့လိုတယ်ခင်ဗျားတို့အခုပြက်ပြက်သားသားဖြစ်တယ်လို့ပေါ့စစ်သားတွေနော်ဒီစစ်သားတွေကိုခင်ဗျားတို့ပြက်ပြက်သားသားမုန်းတတ်တာဒါခင်ဗျားတို့နိုင်နေတဲ့ကိစ္စအဲ့တော့ကျွန်တော်ပြောတာအောင်ဆန်းစုကြည်ဇလန်းကပြီးသွားပြီအောင်ဆန်းစုကြည်ဇလန်းကပြီးသွားပြီအဲ့တော့အောင်ဆန်းစုကြည်ဇလန်းပြီးသွားတဲ့အချိန်မှာခင်ဗျားတို့ကစပြီးတော့ဟိုပြောဒီပြောပြောနေပြီဆိုရတာခင်ဗျားတို့ဟာတော်လှန်ရေးကိုဖျက်ဆီးဖို့ဆိုတဲ့အတွေးအခေါ်မျိုးတွေလားဆိုပြီးတော့ကျွန်တော်ကတန်တရာကြီးကြီးရှိတယ်ကျွန်တော်ကခင်ဗျားတို့တော်လှန်ရေးကိုခင်ဗျားတို့ဖျက်ဆီးနေလားဆိုပြီးတော့ကျွန်တော်တန်တရာကြီးကြီးရှိတယ်အောင်ဆန်းစုကြည်အကြောင်းကိုပြောနေတဲ့သူတွေကိုကျွန်တော်တို့ကြားရှိတယ်ကျွန်တော်ကယမ်းပြည်သားမှာကျွန်တော်နေခဲ့ဘူးတဲ့လွိုက်ကောမှာကျွန်တော်တစ်နှစ်ကျော်ကျော်နေခဲ့ဘူးတဲ့ကျွန်တော်တို့ကယမ်းပြည်သားလောက်เนาะကြားတွေလောက်ကယင်နီတွေလောက်ကယင်နီဆိုအခုအချိန်ထိ NCA မှာလက်နဲ့လက်မှတ်တောင်မထိုးရသေးဘူးကယင်နီဟာ NCA မှာ KMPP ဆိုတဲ့အဖွဲ့ဟာ NCA မှာလက်မှတ်မထိုးရသေးဘူးဒါကြောင့်မို့ TNL တွေကိုကျွန်တော်ပြောတာပေါ့တအမ်းပလောင်တွေကိုကျွန်တော် TNL တွေကိုပြောတယ်ဆိုတာ KMPP လို့ပြောအဖွဲ့အစည်းတောင်မှလက်မှတ်မထိုးသေးတာခင်ဗျားတို့ကဘာကိုစိတ်ကူးရင်တာလဲဆိုတဲ့ကိစ္စမျိုးပေါ့နော်ဒါအပြစ်ပြောတာမဟုတ်ဘူးနော်တအမ်းပလောင်တွေကို KMPP တွေလို့အဖွဲ့မျိုးတောင်မှတသီးသသန်နဲ့ရှိနေတဲ့အဖွဲ့မျိုးတောင်မှလက်မှတ်မထိုးတာ TNL ဟာဟိုပြောဒီပြောနဲ့ကျွန်တော်တို့လက်မှတ်သွားထိုးဖို့ဆိုတဲ့အတွေးမျိုးကိုခေါင်းနဲ့မထည့်ထားဖို့အရေးကြီးတယ်ဘာလို့ကျွန်တော်က TNL ကိုအခုထည့်ပြီးတော့ပြောရလဲကျွန်တော်ပြောချင်တာမဟုတ်ဘူး TNL ကိုဘာဖြစ်လို့ခေါင်းနဲ့ထည့်ပြောလဲဆိုတော့ TNL ရာရှမ်းပြည်နယ်ထဲမှာလောလောဆယ်ရှမ်းပြည်နယ်ထဲမှာရှိတယ်ကချင်နဲ့အဆက်ကျတယ်ရှမ်းပြည်မြောက်ပိုင်းမှာရှိတယ်ဒီလိုမျိုးပထဝီအနေအထားအရ TNL ဟာကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေဟို RCSS SSA ကစစ်တပ်ကိုတိုက်တယ် TNL ကမတိုက်ဖဲနေလို့မရဘူး KIA ကစစ်တပ်ကိုတိုက်တယ် TNLA ကဂျားထဲမှာဝင်နေရမှာပဲအဲ့ဒါမျိုးတွေပေါ့နော်ဒါ TNLA ကလူကြီးတွေကပေပေချာချာသူကသူစဉ်းစားကြပါလိမ့်မယ်ငင်းညောင်းဟာဒါဟုဘယ်လိုပြောမလဲကိုမပြောရှင်းတဲ့ဖွဲ့ဟိုကိုနဲ့ကိုမစဉ်းစားတော့ဘူးဆိုလို့ရှိရင်ကိုကျွန်တော်စဉ်းအောင်မစဉ်းစားတော့ဘူးဒါကျွန်တော်ပြောတာနေလင်းထက်အဲဟုတ်ပါတယ်နိုင်လင်းထက်ပေါ့နော်နိုင်လင်းထက်ကိုချစ်တယ်လူပုဂ္ဂိုလ်ရကျွန်တော်အကုန်ချစ်တယ်။ကြံတဲ့ကိစ္စကျွန်တော်မပြောတော့ဘူး။အဲ့တော့ဒီအချိန်မှာကျွန်တော်တို့က CRPH လို့ပြောရင်ဗမာပြည်မှာကဒုတ်ထန်ဓာတ်ထန်မှာပြောရမယ့်ပုံစံတွေဖြစ်လာတယ်။ဥပမာတစ်ချိန်ကျရင်ဒေါက်တာဆဆာပါတရက်ခံဖြစ်သွားနိုင်တယ်။တစ်ချိန်ကျလို့ရှိရင်ဒေါက်တာဆဆာပါတရက်ခံဖြစ်သွားနိုင်တယ်။ဘာဖြစ်လို့လဲ?ဒေါ်အောင်ဆန်းစုကြည်ရတဲ့ရိုဟင်ဂျာရှိတယ်ပြောတာမဟုတ်ဘူး။စစ်တပ်ကလည်းရိုဟင်ဂျာရှိတယ်ပြောတာမဟုတ်ဘူး။ဒေါက်တာဆဆာကရိုဟင်ဂျာဆိုပြီးတစားစားပြောနေတာခင်ဗျားတို့ကျွန်တော်ထပ်ပြီးတော့ပြောမယ်နော်ပြည်သူလူထုတွေကိုခင်ဗျားတို့တေးသေးချာချာသိဖို့လိုတယ်တေးသေးချာချာစဉ်းစားဖို့လိုတယ်တစ်ချိန်ကြာလို့ရှိရင်ဒေါက်တာဆဆာပါတရက်ခံဖြစ်သွားနိုင်တယ် NRI အစိုးရဟာရိုဟင်ဂျာဆိုတဲ့စကားလုံးတစ်လုံးမှမသုံးခဲ့ဘူးစစ်တပ်ဟာရိုဟင်ဂျာဆိုတဲ့စကားလုံးတစ်လုံးမှမသုံးခဲ့ဘူး CRPH အဖွဲ့ကဖွဲ့ထားတဲ့နော်တာဝန်ပေးထားတဲ့နိုင်ငံသားရေးဝန်ကြီးဒေါက်တာဆဆာကရိုဟင်ဂျာညီကိုတို့ရေရိုဟင်ဂျာတို့ရေအစ္စလာမဝါလိကုဆိုပြီးဒေါက်တာဆဆာသုံးနေတာအဲ့တော့ဗမာပြည်သူလူထုက
ဒေါက်တာဆဆာကို CRPH ကိုထောက်ခံပြီဆိုရင်ဒါကရိုဟင်ဂျာကိုအသိအမှတ်ပြုပြီးသားဖြစ်သွားပြီ CRPH ကစစ်ကောင်စီကိုတရားခံအဖြစ်ကြေညာထားပြီးသွားပြီဒေါက်တာဆဆာကဆရာနာရှင်တွေကိုနိုင်ငံတကာတရားရုံးတက်ဖို့အထိသူပြောနေပြီဒါရီယာကျွန်တော်တို့ရဲ့အောင်မြင်မှုတွေပေါ့ဒေါအောင်ဆန်းစုကြည်အစိုးရလက်ထက်မှာခမားတို့ကြားဘူးလားမင်းအောင်လိုင်းကိုပို့လိုက်မယ်တန်းရွှေကိုဖမ်းလိုက်မယ်မကြားဘူးဘူး CRPH မှာကြားဘူးသွားပြီဒီတော့ဒါပေမဲ့ကျွန်တော်ကပြောတာကခမားတို့ CRPH တခုတည်းကိုယုံကြည်လို့မရဘူး CRPH ဒီ CRPH အဖွဲ့တစ်ခုအနေနဲ့ပဲသတ်မှတ်လို့ရမယ် CRPH ဒီ CRPH အဖွဲ့တစ်ခုပဲဖြစ်တယ်တိုင်းရင်းသားတွေဟာတိုင်းရင်းသားတွေဖြစ်တယ်ကချင်ဟာကချင်ဖြစ်တယ်၊ကရင်ဟာကရင်ဖြစ်တယ်။တအန်းဟာတအန်းဖြစ်တယ်၊ရှမ်းဟာရှမ်းဖြစ်တယ်၊ကယားဟာကယားဖြစ်တယ်၊ချင်းဟာချင်းဖြစ်တယ်။နောက်တစ်ချက်ကကျွန်တော်တို့ဗမာပြည်ကတော်လှန်ရေးပြီးသွားလို့ရှိရင်ဆရာနာရှင်စနစ်ကနိုင်ပြီးသွားပြီထားအောင်ကျွန်တော်တို့ဟာကိုယ်ဒေသကိုကိုယ်သေးသေးချာချာပြန်လည်တည်ဆောက်ဖို့အရေးကြီးတယ်တော်လန်ရေးကြီးအကုန်ပြီးတော့အောင်ကျွန်တော်တို့ဟာကို့အိမ်ကို့ဒေတာကို့ရက်ရွာကို့ဒေတာကို့လူမျိုးဒါကိုကျွန်တော်တို့ကတည်တည်ချာချာပြန်ပြီးတိဆောက်ဖို့အရေးကြီးတယ်တခိုးတခိုးဆိုပြီးတော့ဆွတ်လိုက်ပြီးတခိုးမိသွားတာအကြောင်းမဟုတ်ဘူးငါ့အိမ်ကိုဒီတခိုးဝင်ခိုးသေးလားဆိုတော့ကို့အိမ်ကပစ္စည်းပြောက်မပြောက်ကိုအရင်စစ်ဖို့လိုတယ်လို့ပဲကျွန်တော်တို့ကချင်းနေကရင်နေကယားနေရှမ်းနေတအန်းပလောင်နေဒီလူတွေကကျွန်တော်တို့တိုက်ပွဲကြီးတွေပြီးသွားပြီကျွန်တော်တို့ဒီမိုကရေစီရပြီထားအောင်ကျွန်တော်တို့လူမျိုးတွေကိုကျွန်တော်တို့ကတည်တည်ချာချာပြုပြင်ဖို့လိုတယ်တည်တည်ချာချာစီးယုံဖို့လိုတယ်တည်တည်ချာချာပညာပေးဖို့လိုတယ်ဥပမာကျွန်တော်တို့ကချင်ထဲမှာပေါ့ဥပမာတစ်ခုကိုပြောတာကချင်ထဲမှာလဲကချင်အစွန်းရောက်တွေရှိကချင်ထဲမှာကချင်အစွန်းရောက်တွေရှိကရင်ထဲမှာကရင်အစွန်းရောက်တွေရှိရိုဟင်ဂျာထဲမှာလဲရိုဟင်ဂျာအစွန်းရောက်တွေရှိဒါတွေကိုကျွန်တော်တို့ကကိုယ့်လူမျိုးတွေကိုသေသေးချာချာပြုပြင်ဖို့လိုတယ်ပညာပေးဖို့လိုတယ်ဆွေးနွေးဖို့လိုတယ်ကျွန်တော်တို့လူမျိုးတွေကိုကျွန်တော်တို့ပြစ်ထားလို့မရဘူးကျွန်တော်တို့လူမျိုးတွေကိုကျွန်တော်တို့လမ်းမှန်ပြဖို့လိုတယ်ဒါကျွန်တော်အမှန်တိုင်းပြောတာကျွန်တော်တို့ကချင်ထဲမှာလဲကချင်ဟိုကိုယ့်အမျိုးစွဲတဲ့ပေါ့ဘယ်လိုပြောမလဲကချင်669တွေရှိကရင်ထဲမှာလဲကရင်669တွေရှိကရင်ထဲမှာကရင်669တွေရှိကယားထဲမှာလည်းကယား669တွေရှိဒါတွေကိုကျွန်တော်တို့ကတည်တည်ချာချာပြုပြင်ဖို့လိုတယ်ကျွန်တော်တို့တိုင်းရင်းသားတွေကိုကျွန်တော်တို့တည်တည်ချာချာပြုပြင်ရမယ်เนาะကျွန်တော်တို့တီဆောက်ရမယ်ဒါကြောင့်မလို့ကျွန်တော်တို့ဟာခွဲနေဖို့အရေးကြီးတယ်ကျွန်တော်တို့ခွဲနေဖို့အရေးကြီးတယ်ချင်းနေပါလဲချင်းဒီဟိုဘယ်လိုပြောမလဲဟိုချင်း669တွေရှိမှာပဲဒါကိုကျွန်တော်တို့ကသေသေးချာချာစဉ်းစားပြီးတော့မှကျွန်တော်ပြောတာကခမားတို့အိမ်ခွဲနိုင်နေဆိုရင်အိမ်ခွဲကြခမားတို့အိမ်မခွဲနိုင်ဘူးဆိုရင်လည်းနှောက်တက်လာမဲ့ဗမာအစိုးရပေါ့ပြည်မကြီးအစိုးရကဒီလူတွေကိုအိမ်ခွဲနိုင်အောင်အခွင့်အရေးတွေပေးရမယ်ခမားတို့တိုင်းရင်းသားတွေလိုချင်တဲ့အခွင့်အရေးမှမဟုတ်ဘူးရန်ကုန်မြို့ကြီးမှာနော်ရန်ကုန်မြို့ကရန်ကုန်တိုင်းကခွဲထွက်ခြင်းနဲ့ဆိုရင်လဲကျွန်တော်တို့ကရန်ကုန်တိုင်းကိုပေးဖို့ပေးရမယ်။ရှမ်းပြည်ကအိုးမန္တလေးကခွဲထွက်ခြင်းနဲ့ဆိုရင်လဲကျွန်တော်တို့ကမန္တလေးကိုပေးကိုပေးရမယ်။ဒါနိုင်ငံရေးနယ်ကိုမဆိုင်ဘူးကျွန်တော်တို့ကဒန်းတူညီတူအခွင့်အရေးလို့ပြောပြီးဆိုရင်ပေးရမယ်။ပုံမလေးလေးပြောရင်ဗမာပြည်ထဲမှာတော့ကြောက်နေကြတာလည်းရှိတာပေါ့ဗျာ။ဟိုကျတော့အစိုးရကြီးကပြောသလိုပေါ့အထက်အညာမှာရှိတာထမ်းမင်တော်မရှိတော့ဘူးလေဗျာအလောက်ကိုင်မရှိတော့ဘူးလေတိုင်းရင်းသားဒေသတွေမှာသူတို့ထွက်ပြီးတော့အလောက်ကိုင်နေလောက်တော့မယ်အဲ့ဒီလိုလောက်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကမင်းတို့ရပောင်60နေတာနဲ့မဲပေးလို့ရတယ်ဆိုတဲ့အတွေးခေါ်မျိုးအခွင့်အရေးမျိုးကျွန်တော်တို့ပေးလို့မရတော့ဘူးလေဒါမျိုးတွေကဗမာတွေကအကုန်လုတ်ပြခဲ့ပြီးသွားပြီလေဗမာတွေကအကုန်လုတ်ပြခဲ့ပြီးသွားပြီလေအဲ့တော့နောက်ဆုံးတော့ဒီဟာကျွန်တော်ပြန်ပြီးတော့ချုပ်ပါတော့မယ်ဗျာဟိုစကားတွေကလည်းများလာတဲ့အခါကျတော့အဲ့တော့ကျွန်တော်တို့ပြည်သူတွေနိုင်ပြီဆိုတာကို
ပြည်သူတွေတည်တည်ချာချာသိပြီလား。အခုဒီမှာကြီးနေတဲ့ပြည်သူတွေအားလုံးရှိတယ်။ခမားတို့နိုင်ပြီဆိုတာခမားတို့တည်တည်ချာချာသိပြီလား。ငါတို့နိုင်တဲ့အတွက်ငါတို့ဆက်ပြီးတော့တိုက်ရမယ်ဆိုတဲ့ခံယူချက်ပေါ်နိုင်နေတာကိုဆက်ပြီးတော့တိုက်ရမယ်ဆိုတဲ့အတွေးခေါ်ခေါင်းထဲမှာထည့်ထားဒီအရေးတော်ပုံကြီးကအောင်းနေပြီအရေးတော်ပုံကြီးကနိုင်နေပြီအောင်းနေပြီငါတို့ဘယ်လိုဆက်သွားမလဲငါတို့ဘယ်လိုဆက်ထိန်မလဲအရေးတော်ပုံကြီးကအောင်းနေပြီနိုင်နေပြီဒီအောင်ပွဲအနိုင်ပွဲကိုငါတို့ဘယ်လိုဆက်ထိန်မလဲဒီဗမာစစ်တပ်ကအကာအကွယ်ပုံဝင်လေးလေးပြောရင်မရှိသလောက်ဖြစ်သွားပြီနောက်ဆုံးသူတို့မိသားစုတွေတောင်မှသူတို့အကာအကွယ်မပေးနိုင်ဘူးဆိုတဲ့အနေအထားမျိုးဖြစ်နေပြီစစ်တပ်ဟာသူတို့မိသားစုတွေတောင်မှသူတို့အကာအကွယ်မပေးနိုင်တော့တဲ့အနေအထားမျိုးတွေဖြစ်လာပြီအ ਨੇ ဆုံးစစ်သားသားသမီးတွေဟာဘလို့ပြောမလဲဆိုတော့ငါတို့ငါတငယ်ချင်းကခေါ်ပါမလားငါအဖေကဘုံမူးဖြစ်နေတယ်ဆိုရင်ငါ့ကိုသူတို့ခေါ်ပါမလားအဲ့ဒါခင်ဗျားတို့စစ်သားတွေမိသားစုတွေအကုန်လုံးကတွေ့တော်နေကြပြီခင်ဗျားတို့အရေးတော်ပုံကြီးနိုင်ပြီဆိုတာအဲ့ဒါကိုပြောနေတာဒီနေ့ဆို KIA ကတိုက်လိုက်တယ် KNU ကတိုက်လိုက်တယ်အဲ့ဒါခမားတို့ငကိုတော့ဝဆိုလို့ရှိရင်ခမားတို့မှာတနာတဲ့စိတ်ရှိအောင်မယ်ငါတို့စစ်သားတွေများသိနေပြီလားအခုဆိုလို့ရှိရင်သေစမ်းသေစမ်းသေစမ်းပြီစမ်းနောက်တစ်ချက်ကတော့ခမားကိုပြောတယ်လို့ပေါ့ကိုယ့်အလုပ်ကိုယ်လုပ်ဖို့လိုတယ်ဒေါအောင်ဆန်းစုကြည်လွတ်လာရင်ဒါတွေဖြစ်မယ်လို့ဟင်အောင်စစ်တပ်ကိုတောင်တိုက်နေတာစစ်တပ်ကိုတောင်တိုက်နေတာစစ်တပ်အားကိုးနဲ့ဖြစ်လာတဲ့အောင်ဆန်းစုကြည်လောက်ကတော့တနာတယ်လို့တောင်ခမားတို့ပြောလိုက်တော့အောင်ဆန်းစုကြည်ဖြစ်လာတယ်ဆိုတာစစ်တပ်အားကိုးနဲ့ဖြစ်လာတာအောင်ဆန်းစုကြည်ကိုစစ်တပ်ကရိုက်လိုက်ကျွန်တော်တို့ကတနာလိုက်အဲသူကအဲ့လိုမျိုးလာတာ哦သူကသူဇလန်းတွဲရလာတယ်သိရမှာဟုတ်ဘာဥစ္စာတချင်းလို့ပေါ့မနှောတချင်းလို့ပဲငါကဘူအောင်ဒီအဲငါအသေးကိုရဲ့ရဲ့ဆက်ဆက်ဒါမျိုးတွေပေါ့ဗျာသားပါတော့သိရမှာစစ်တပ်ကအရိုက်ပြလိုက်အဖမ်းပြလိုက်အာသိရမှာလူတွေကလည်းအာမဲအောင်ဆန်းစုကြည်ပေါ့ကုံသွားပြီအဲ့ဒီခေတ်ကုံသွားပြီသိရမှာအခုက27ပဲဒီတခုတော့ပြေပါเนาะရင်ပတ်ထဲမှာအချစ်ရှိရလားဆိုပြီးသူ့ဟာသူမိကုန်းနေမေးနေလိမ့်မယ်တရားခုံလေးမှာထိုင်ပြီးတော့ဗီဒီယို iPhone လေးပုတ်ပြီးတော့တရားမှာဟာမေဒီပေါ့ဒီတခုတော့ပြေပါရင်ပတ်ထဲမှာအချစ်ရှိရလားဟောမတော်မှန်ကြီးမရှိဘူးမရှိဘူးနေငါဖမ်းထားတယ်မှတ်မိလားဆိုပြီးဟောသူ့ဟာသူပြေးနေလိမ့်မယ်သူ့ဟာသူအလုံးလုံးနေလိမ့်မယ်တရားမှာဒါတော့အဲ့တော့ကျွန်တော်တို့ပြောတာကဘယ်ဘယ်တိုက်ပွဲမဆိုအရှုံးနဲ့အနိုင်ရှိအလုံးတစ်ခုလှုပ်ပြီဆိုလို့ရှိရင်အကျိုးအမြတ်ဆိုတာရှိတယ်အလုံးတစ်ခုလှုပ်ပြီဆိုရင်အကျိုးအမြတ်ဆိုတာရှိတယ်အကျိုးအမြတ်မရှိဘဲနဲ့ဘသူမှနော်ဘသူမှဟိုအကျိုးအမြတ်မရှိဘဲနဲ့အလုံးမလှုပ်ဘူးအခုပြည်သူတွေလှုပ်လှုပ်နေခင်ဗျားတို့ပြောနေကိုကျော်ကိုကိုတို့နော်ဟိုကိုလင်းထနိုင်တို့ကိုဂျိန်းတို့ပေါ့အခုပြောနေတဲ့ကိုကအမိုးစော်တို့မအီးတင်စာမောင်တို့ကိုကျော်ကိုကိုတို့ပေါ့နောက်အရိယပြမမကိုမသိတဲ့ဟိုကိုသိပြီးတော့နာမည်တွေမပြောရတဲ့လူတွေရှိတယ်ကိုအောင်မိုင်းဆန်းတို့တွေအကုန်လုံးတွေပေါ့ဗျအကုန်လုံးကိုဟိုဘယ်လိုပြောမလဲလေးစားပြီးသားဒီလူတွေဘယ်လိုလူတွေဆိုတာကျွန်တော်သိနေပြီးသားတခြားကြောင့်မလို့ဒီဒေါ်လန်ရေးကြီးကိုကျွန်တော်ယုံတယ်ပြည်သူလူထုကိုကျွန်တော်ယုံတယ်နော်နိုင်ငံရေးအရာစင်လာအဆက်ဆက်ရှိခဲ့တဲ့တိုင်းရင်းသားအဖွဲ့အစည်းတွေကိုကျွန်တော်ယုံတယ်ကျွန်တော်တို့နိုင်နေပြီအဲ့တော့ပြည်သူတွေနိုင်တာကိုတေးသေးချာချာသိပါအဲ့ဒီအနိုင်ကိုဆက်ထိန်းထားပါအကြအဆုံးတွေကိုကျွန်တော်တို့အခုအချိန်မှာမတွက်ပါနဲ့သူကြသွားရင်ငါတက်မယ်ငါကြသွားရင်မင်းတက်ပါဆိုတဲ့စကားမျိုးပဲကျွန်တော်တို့ကပြည်သူလူထုကိုနော်လူငယ်တွေကိုအသိပေးပါကျွန်တော်ပြောချင်တာအဲ့ဒါပဲကျွန်တော်တို့ကခင်ဗျားတို့ပြောပါဟဲ့အောင်မင်းကနိုင်ငံသားမှနေပြီးတော့ဒီမှာစောက်ရမ်းနေရှောက်ပြောနေတယ်စောက်ယူတွေရှောက်ပြောနေတယ်ခင်ဗျားတို့ကျွန်တော်ကိုကြိုက်တယ်လို့ပြောလို့ရသို့တော့ဗမာပြည်ထဲမှာရှိနေတဲ့လူငယ်တွေကိုဒီနေ့ငါထိသွားရင်မနှက်ဖန်မင်းတက်ပါမနှက်ဖန်မင်းထိသွားရင်နောက်တစ်ယောက်ကိုမင်းပြောလိုက်ပါဆိုတဲ့
အတွေးအခေါ်မျိုးနဲ့ခမားတို့ဗမာပြည်ကြီးကိုတိဆောက်ပါခမားတို့ဗမာပြည်ကြီးကိုတိဆောက်ပါကျွန်တော်ထပ်ပြီးတော့ကျွန်တော်ပြောပါမယ်ကျွန်တော်ကဗမာပြည်ကိုမလိုအပ်ဘူးကျွန်တော်အတွက်ဗမာပြည်မလိုအပ်ဘူးဘုံမလင်းလင်းပြောတာဒေါ်လာစားတယ်မပြောနဲ့ယူရိုစားတယ်ကျွန်တော်အတွက်ဗမာပြည်လည်းမလိုအပ်ဘူးကျွန်တော်အတွက်ကချင်ပြည်လည်းမလိုအပ်ဘူးကျွန်တော်အတွက်ရှမ်းပြည်လည်းမလိုဘူးကျွန်တော်ဟာဖင်လန်နိုင်ငံသားဖြစ်နေပြီဖင်လန်နိုင်ငံမှာနေတယ်ခမရတို့နိုင်ငံကိုကျွန်တော်လာတယ်ဆိုရင်အလေအပတ်ကလွယ်ပြီးကြံတဲ့ကိစ္စကျွန်တော်မှာဘာမှမရှိဘူးကျွန်တော်မွေးတဲ့ဒေသကိုကျွန်တော်ချစ်လို့ပဲကျွန်တော်လာတာခမရနေပြီးတော့စေတနာရှိလို့ကျွန်တော်ကိုဒေါ်လာတစ်သန်းပေးလဲကျွန်တော်ဘဏ်အကောင့်နဲ့ကျွန်တော်မထည့်ရဲဘူးကျွန်တော်တို့ကရိုးရိုးသားသားနေတာဒီနိုင်ငံမှာကျွန်တော်စားနေတယ်ကျွန်တော်တောက်နေတယ်ပတ်စံနေအကုန်လုံးကအခုံပေးပြီးတော့တရားဝင်နေတဲ့လူတွေကြီးပဲနော်ဒါတွေကိုသိဖို့လို့အဲ့ဒါကခမရတို့သိစရာမလိုဘူးကြိုက်တယ်လို့ဆဲလို့ရအဲ့တော့ကျွန်တော်တို့ပြည်သူလူထုနိုင်နေပြီနိုင်နေတဲ့အထဲမှာရင်ဘတ်တရားတော့ကြေကွဲမှာပေါ့ဗျာဟာမြိုင်မှာထိသွားရန်ကုန်မှာထိသွားမြောက်ဥက္ကလာမှာခေါင်းပွင့်သွားခင်ဗျားတို့ထင်ရပါလေညံ့ညောင်းမှာမင်းသားမှာလှုပ်ပြအောင်ချက်ချင်းမှာမျက်ရည်ပါကျပြအောင်မှာလာမြောက်ဥက္ကလာဘက်မှာပြစ်မှာမြောက်ဥက္ကလာဘက်မှာသီမှာကျွန်တော်ရင်ဘတ်ထဲမှာကြတာမဟုတ်ဘူးဒီစစ်တပ်ကရွာတွေဝင်လာလို့ရှိရင်ယောက်ျားဆိုရင်ပေါ်တာလဲဆိုရင်ထင်းနွားဆိုရင်ဟင်းမိမဆိုရင်ဘင်းဆိုပြီးတော့ဒီစစ်တပ်ကတိုင်းရင်းသားဒေသတွေမှာကျွန်တော်မမွေးခင်တည်းကကျူးလွန်လာတာကျွန်တော်ထပ်ပြောမယ်ဗမာစစ်တပ်ဟာယောက်ျားဆိုရင်ပေါ်တာလဲဆိုလို့ရှိရင်ထင်းเนาะခင်ဗျားတို့ကျွန်တော်တို့ကပင်ပင်ပန်းပန်းနဲ့ပစ္စည်းတွေစပါးတွေတိုက်တဲ့လဲကိုဒီကောင်တွေကထင်းလို့တယ်ကျွန်တော်တို့ကဟိုလဲထုံခိုင်းတဲ့နွားဆိုရင်ဒီကောင်တွေကဟင်းလို့တယ်ကျွန်တော်တို့မိမတွေကျွန်တော်တို့နှမတွေကျွန်တော်တို့အမေတွေဆိုလို့ရှိရင်ဘင်းတယ်ကတော့ဗာမရင်းကျင်တယ်ပေါ့ပြီးရင်ပေါ်တာဆွဲတယ်ကျွန်တော်တို့အဖေတွေအမေတွေအကုန်လုံးကိုသူတို့တတ်ပြတယ်ယောက်ျားတွေကိုခမားတို့အခုအချိန်ထိအတူတူပဲဒါကြောင့်မလို့ဒီစစ်တပ်နဲ့ရန်ငါပြက်ကြပါဟာစီနာကြီးချောင်းမကြည့်နဲ့နော်တတိယတဲ့အလက်ဇန္ဒားအရှရဖ်ပေါ့နော်အဲ့ဟာစီနာကြီးတို့ဝေဝေတို့ခင်ခင်တို့အကုန်လုံးဟိုအားလုံးကိုနိုင်နာကိုကိုတီးဖို့လိုတယ်ကြတဲ့လူတွေကြမှာပဲကြတဲ့သူတွေကြမှာပဲပိုးပိုးလင်းလင်းပြောရင်ဗျာခမားကလည်းစစ်တပ်ကပြစ်သတ်လို့သေးတာဆိုင်ငယ်စီးပြီးကမင်းတာလောက်ဆိုင်ငယ်စီးနေ့တိုင်းနေ့တိုင်းဆိုင်ငယ်စီးကမင်းပြီးတော့သေတဲ့ဟာလောက်ပဲများပါဘူးကတော့ပါရဲ့ထပ်ပြီးတော့ပြောဦးမယ်နော်ကျွန်တော်စော်ကားတာမဟုတ်ဘူးကျွန်တော်တို့ဆေးရနာရှင်ကိုတိုက်ပြီးတော့သေးနေတဲ့အခုတလာခွဲအတော်တွင်းမှာသေတဲ့လူငယ်တွေဟာဆိုင်ကယ်စကမင်းရောထပြီးတော့မောင်းပြီးသေတဲ့လူငယ်တွေတော့မများပါဘူးကတော့ပါရဲ့နိုင်လင်းထက်ကြီးကျေးဇူးအများကြီးတင်တယ်အဲ့တော့အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ခမားတို့အောင်ပွဲကလက်တကမ်းမှာမဟုတ်ဘူးအောင်ပွဲကခမားတို့ခြေအောက်မှာအောင်ပွဲကခမားတို့လက်တကမ်းမှာမဟုတ်ဘူးအောင်ပွဲကခမားတို့ခြေအောက်မှာအဲ့ဒီခြေတော့ကိုကြွလိုက်ရင်တော့စစ်တပ်ကထလာလိမ့်စစ်တပ်ကိုခင်ဗျားတို့ခြေထောက်နဲ့နင်းထားပြီးတော့ပြီဖနှောင်းနဲ့ပေါက်ထပ်ဖို့တော့လိုတယ်အဲ့လိုပုံပဲနဲ့ခြေထောက်ကြွလိုက်တယ်ဆိုရင်တော့ခင်ဗျားတို့ထိုင်ချလိုက်တယ်ဆိုရင်တော့အရေးတော်ကိုကြီးဆက်မရှိတော့ဘူးဆိုရင်တော့ကျွန်တော်တို့တွေအနာဂတ်မရှိဘူးဖြစ်သွားလိမ့်မယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ကြော်ကြော်ကြီးသတိရတယ်နော်အားလုံးပဲကျေးဇူးအများကြီးတင်တယ်ကျွန်တော်စိတ်ဆိုးကြပါကျွန်တော်ဆဲကြပါကျွန်တော်ပြောကြပါအကုန်လုံးကိုကျွန်တော်ချစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ခမားတို့ဘဝတွေတယောက်မှမလုံယုံဘူးခမားတို့ဘဝတွေတယောက်မှမလုံယုံဘူးထိုင်းနိုင်ငံမှာနေတဲ့ဗမာပြည်သားတွေလိုပဲစိတ်မထင်လို့ရဲရခေါ်ဖမ်းလိုက်မယ်စိတ်မထင်လို့စစ်သားခေါ်ဖမ်းလိုက်မယ်ဆိုရင်လွတ်တာမလွတ်တာနှောက်မှာနော်လွတ်တာမလွတ်တာနှောက်မှာခမားတို့အရင်အဖမ်းခံရမယ့်အနေအထားမျိုးဖြစ်နေပြီဆိုတာသိဖို့လိုပါတယ်ကျေးဇူးအများကြီးတင်ပါတယ်